ริกามียวบายเปียนเป็นในงานวิจามาลาบองมียาสวาเต็มมาหมู่เรียผิดบัวเกบีนอกบายเอเจเรียอันเนี่ยมอร์กูเย่ยันโลเร่เลวยัดวิจาวตันมาเอสเซตัวมูผิดต่อไลจาวเอลเจเรียในงานยี่วันจีเรนเดนเลมันรากาออกุลันเนสังไงเอ็งงานเอกาเปียวจาไลบาร์เรมอร์กูด้วยยังคงเสียเจ้าอยากคุปเช่เดอนาวซาฮาราเดต้ากับควีตวัยตบงเรโกเอเจเรียกับทับบันดีเจเนดูอันใดกันลูกชายมูเรโกจาวเอ็งจอร์รานอกันพิวนีเรสูเรอพยานเลนสุสวยเจดวิจาวกาลาตาชีเตมานีเกจาบาร์เรအယ်ဂျီးရီးယားအနေနဲ့ဒီကနေ့ကစပြီးမော်ဂိုနဲ့တန်တမာရေးဆက်ဆံမှုဖြတ်တောက်ဖို့ဆုံးဖြတ်လိုက်ပြီလို့သတင်းစာရှင်းလင်းပွဲမှာလမန်ရာကပြောကြားလိုက်တာဖြစ်ပါတယ်။တမိုင်းကိုပြန်ကြည့်ရင်လည်းမော်ဂိုဟာအယ်ဂျီးရီးယားအပေါ်ရန်လိုတဲ့လှုပ်ဆောင်မှုတွေမယက်မနားလှုပ်ဆောင်ခဲ့တာကိုတွေ့ရမှာပါလို့သူကဆိုပါတယ်။အင်္ဂါနေ့အနောက်ပိုင်းကမော်ဂိုနိုင်ငံရေးဌာနကထုတ်ပြန်တဲ့ကြေညာချက်မှာအယ်ဂျီးရီးယားရဲ့လှုပ်ရက်ဟာလုံးဝတစ်ဖက်သက်ဆန်ပြီးပြီးခဲ့တဲ့သတင်းဘက်တွေအတွင်းကတင်းမာမှုတွေကြောင့်ဖြစ်နိုင်ကြောင်းနဲ့ဒီလိုတန်တမာရေးဖြတ်တောက်ဖို့ဆုံးဖြတ်ချက်ဟာမှားယွင်းပြီးအတိပ္ပယ်မဲ့တဲ့အကြောင်းအရာတွေပေါ်အခြေခံတာဖြစ်တယ်လို့ဆိုပါတယ်။နိုင်ငံမြောက်ပိုင်းမှာအကြီးအကျယ်လောင်ကျွမ်းခဲ့တဲ့တော်မီကိစ္စမှာအိနီချင်းနိုင်ငံရဲ့ပါဝင်ပတ်သက်မှုရှိတယ်ဆိုတဲ့စွဲချက်နဲ့အတူအယ်ဂျီးရီးယားဘက်ကနှစ်နိုင်ငံဆက်ဆံရေးအပေါ်ပြန်လည်သုံးသပ်မယ်လို့ကြေညာခဲ့ပြီးသတင်းတစ်ပတ်အကြာအခုလိုခွာပြဲဖို့ဆုံးဖြတ်ချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။မော်ဂိုကောင်းဆောင်တွေဟာပြည်ထနာတွေကိုထက်တလဲလဲဖန်တီးနေပြီးရင်ကြားစီရေးအစားပဋိပက္ခရေးစီကိုဥတီစေတဲ့အပြုမူတွေအတွက်တာဝန်ရှိတယ်လို့လမန်ရာကဆိုပါတယ်။ပြီးခဲ့တဲ့လအနောက်ပိုင်းကမော်ဂိုဘီယင်မိုဟာမက်ဆစ်ကနှစ်နိုင်ငံကြားတင်းမာမှုတွေကိုရှော့ချတဲ့အနေနဲ့ကျိုးကျောင်းစီလျောစွာဆင်ကျင်သုံးသပ်နိုင်ဖို့နဲ့နှစ်နိုင်ငံကြားဆက်ဆံရေးတိုးတက်ဖို့အတွက်တင်းညီလဲညီလှုပ်ဆောင်နိုင်ဖို့အယ်ဂျီးရီးယားသမ္မတအက်ဒေါ်မက်ဂျစ်တက်ဘောင်းစ်ကိုဖိတ်ကြားခဲ့ပါတယ်။